မြန်မာနိုင်ငံဘောလုံးဖွဲ့ချုပ်နဲ့မြန်မာ National League ပြိုင်ပွဲအတွက် 100 Plus ကုမ္ပဏီကတစ်နှစ်ကို American Dollar 2သိန်းကျော်ကူညီထောက်ပံ့ပေးသွားမယ်လို့သိရပါတယ်။ဒီသတင်းကိုတော့လွှမ်းမိုးအောင်ပေးပို့ထားပါတယ်ရှင်။ 100 Plus ကုမ္ပဏီအနေနဲ့ငွေကြေးနဲ့အချွေတန်ဖိုးစုစုပေါင်း American Dollar 2သိန်းကျော်ထောက်ပံ့မှာဖြစ်ပြီးလူငယ်ဘောလုံးပြိုင်ပွဲတွေမှာအဓိကထားကူညီမှာဖြစ်ပါတယ်။အခုနှစ်အတွင်းမှာကျင်းပမယ့် USL ပြိုင်ပွဲတရက်ကိုလည်းအဓိက Sponsor အဖြစ်ကူညီပေးသွားမှာပါ။မြန်မာနိုင်ငံမှာဘောလုံးအားစားကလူကြိုက်များတဲ့အားကစားနည်းဖြစ်တာကြောင့်အခုလိုကူညီထောက်ပံ့တာဖြစ်တယ်လို့ 100 Plus ကပြောပါတယ်။Very proud to support Myanmar football.မြန်မာဘောလုံးဖွဲ့ချုပ်နဲ့မြန်မာ National League ကိုပံ့ပိုးကူညီတာကမြန်မာဘောလုံးပရိသတ်တွေကိုကူညီတာနဲ့အတူတူပါပဲ။တခြားနိုင်ငံတွေမှာလည်းကူညီပံ့ပိုးမှုတွေလုပ်တာရှိပေမဲ့မြန်မာနိုင်ငံမှာတော့လူငယ်ကစားသမားတွေကိုပြုစုပျိုးထောင်ပေးပြီးလက်ရွေးစင်တွေဖြစ်တဲ့အထိပံ့ပိုးပေးကြတာပါ။မြန်မာနိုင်ငံမှာဘောလုံးကလူကြိုက်များဆုံးအားကစားဆိုတာသိထားပါတယ်။မြန်မာဘောလုံးအသင်းကိုအာရှအဆင့်ထိတာမကကမ္ဘာဖလားပြိုင်ပွဲနောက်ဆုံးအဆင့်ထိရောက်အောင်ပံ့ပိုးကူညီသွားခြင်းပါတယ်။ Right. We will bring Myanmar to be the top team in ASEANs andcome to the World Cup final stage.မြန်မာ National League ပြိုင်ပွဲအတွက် 100 Plus အပါအဝင် sponsor 13ခုလောက်ရရှိထားပါတယ်။ပြိုင်ပွဲကုန်ကျစရိတ်များပြားတာကြောင့်ကုန်ကျစရိတ် budget ရဲ့တစ်ဝက်လောက်တော့မရသေးတဲ့အတွက်နောက်ထပ်ကုမ္ပဏီတစ်ခုနဲ့ဆွေးနွေးနေတယ်လို့ Lee CEO ကပြောပါတယ်။ Lee ပဲစုစုပေါင်းဟို6 Lee ရှိပြီ။နောက်ပြီးတော့ဒီ Knockout Tournament ပါနော်။ကျွန်တော်အောင်ဆန်းရှိ Knockout Tournament လည်းရှိတယ်ဆို Lee ပဲ9ခုရှိတယ်။ပြီးတော့အခြားတစ်ဘက်မှာကျတော့ဟို costing ရပိုများလာတယ်။ operation cost တို့နော် installation cost တို့ brand marketing cost တို့တခြား travel cost တို့management cost ကပိုတက်လာတယ်။ဆိုစုကြေးရော subsidy ရောအားလုံးပေါင်းလိုက်မယ်ဆိုရင် 2019 အတွက်က3ဆွဲပို့ရထားတဲ့ budget ကဒေါ်လာနဲ့ပြောရင် 4.8 million လောက်ရှိတယ်။ဆိုတော့အခုလက်ရှိရတာက 2.1 something လောက်ပဲရှိသေးတယ်။ဆိုတော့လိုသေးတယ်ပေါ့နော်။အဲ့တော့ title sponsor ကိုဒါကြောင့်မလို့အခုလို့ကိုစန်းညာစီမှာ title sponsor တစ်ခုနဲ့တို့ဟိုကညှိနှိုင်းနေတာပေါ့။ဒါဒါလည်းဟိုလူချင်းနဲ့ပမာဏအထိရနိုင်တော့ကောင်းတော့ဘာလို့လူချင်းနဲ့ပမာဏတော့တို့လည်းမပေးနိုင်ဘူးရာသီကလည်းစကားစားဖြစ်နေပြီဒီမှာ၃ဘွဲပြီးသွားပြီဆိုတော့တို့အနေနဲ့ဘလောက်တော့ short อยู่ပါ title sponsor အနေနဲ့ဆိုရင်လည်းအစမို့တို့အနေနဲ့လိအနေနဲ့ညှိနှိုင်းဆောင်ရွက်တော့မှဖြစ်တာအဓိကတော့ title sponsor ရဖို့လိုတော့မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်အနေနဲ့နိုင်ငံတကာပြိုင်ပွဲတွေအတွက် sponsor ကုမ္ပဏီတွေရရှိထားပေမဲ့မြန်မာ National League ပြိုင်ပွဲအတွက်တော့ငွေကြေးထောက်ပံ့ကူညီမဲ့ sponsor ကုမ္ပဏီတွေရရှိဖို့အခက်အခဲဖြစ်နေပါတယ်ကျွန်တော်လွှမ်းမိုးအောင်ပါ